first wave ကနေစပြောရပါလိမ့်မယ်။First wave မှာကျွန်တော်တို့တွေဟိုကုန်စည်နှုန်းတွေအခြေခံစားကုန်တွေအဲ့ဒါတွေကိုကျွန်တော်တို့က package တွေကိုကျွန်တော်တို့ထုတ်ပေါ်ပြီးတော့အဲ့ဒီအချိန်မှာလူတွေကအရင် panic buying ပေါ့နော်။ဘာလို့ဟို shopping center တွေလဲတိုးဝယ်ပါ냐အဲ့ဒီမှာအောက်ရှိလူတန်းစားတွေကသူတို့လဲစံနေပါတယ်ဝယ်ရတော့မလားစီးရပါဝယ်ရမှာဆိုတဲ့အချိန်မှာကျွန်တော်တို့တွေကတေချာ delay ချိန်ရတယ်ဒီစံနေစီးရစားစားကုန်တွေကျွန်တော်တို့ဈေးလုံးကမတက်ဘဲနဲ့အားလုံးကိုအမှတ်ခံပြောင်းနေမယ်။ အဲ့ဒီမှာကျွန်တော်တို့ဘာလို့တက်တာပါလဲဆိုတော့ကျွန်တော်တို့ volunteer အားအရင်တက်တာပါတယ်။ဘာလို့ဆိုတော့ကုမ္ပဏီစီးတစ်ခုရောင်းပြီဆိုလို့ရှိရင် ပေးတဲ့ဈေးထက်လဲစံဈေးတွေကျွန်တော်တို့ကရှော့ပြီးတော့ပေးနိုင်တယ်လို့အဲ့ရချားချက်စီကကုမ္ပဏီစီးမှာထပ်ပေါင်းရတယ်ဗဲလူတွေဒါပေမဲ့ကျွန်တော်တို့အဓိကအားလုံးကဗောလန်တီးယားတွေကထုတ်ပေးတဲ့အတွက်ပုံမှန်သူများတွေပေးတဲ့ဈေးထက်လဲစံဈေးတွေကျွန်တော်တို့ကရှော့ပြီးတော့ပေးနိုင်တယ်လို့အဲ့ရှော့ပြီးတဲ့ဈေးတိုင်းကိုကျွန်တော်ပြန်ရောင်းလိုက်တယ်ကျွန်တော်မှတော့ထုတ်ပေါ်မှုဈေးတွေမပ
တယ်ဆိုတော့ဝီလက်တင်မှုပါဘူးအဲ့လိုပဲပေးကြတဲ့အတွက်ဒီ brighter အဖွဲ့တော်များရဲ့ကူညီမှုနဲ့ဒီအခြေအနေတစ်ခု first wave ကိုကျွန်တော်တို့ပြန်နိုင်ခဲ့တယ်အခု second wave ကျတော့လေကျွန်တော်တို့ကလက်ရှိဒီဖောင်ကြီးတို့နော်ပြီးတော့ဒီအောင်မြင့်မော်တို့ရိုးမာတို့ဒီဒီမှာရှိနေတဲ့ဒီ center တွေအဲ့ covid center တွေမှာကျွန်တော်တို့အလူရှင်တွေကနေပြီးတော့လူစုတဲ့ဟာတွေကျွန်တော်ကအလူရှင်တွေပို့စားသွားလှူပေးနိုင်ခဲ့တယ်ပြီးတော့ကျွန်တော်တို့ we left ရန်ကုန် fortune plaza happy covid center ကျွန်တော်တို့လက်ရှိကိုစပြီးတော့ဒီလူနာတွေလက်ခံတွေကတော်တော်လေးတော့ခီးရောက်နေပါပြီအဲ့တက်စားတွေမှာပဲကျွန်တော်တို့ကဒီကိုဟိုပါပေါ့ covid ကာလအတွက်ကိုဟိုစီးရင်နံပါတ်ဒီအတွက် package တွေပေါ့နော် package 2000နဲ့ package ang 3000ပေါ့နော် ang 3000အဲ့အရာကိုလည်းကျွန်တော်တို့စတင်ပြီးတော့ဝေးနေပါပြီဆိုတော့တောက်လျှောက်ကျွန်တော်တို့ဒိုမဲထင်တဲ့ဟာတွေကိုအလူရှင်တွေရဲ့လှူတဲ့ဟာတွေနဲ့ကျွန်တော်လိုက်လံပြီးတော့ပူညီပေးနေပါတယ်ကျွန်တော်တို့ကတော့ဟိုကောင်းခြင်းရောဆိုးခြင်းရောဟိုဘေးရောင်ဆိုကျွန်တော်ကနှမျိုးလုံးဟိုကျွန်တော်လိုက်ပြီးတော့ခံစားတတ်တယ်ဟိုခစရာဒီတစ်ခုကပျော်စရာကြီးဖြစ်နေတယ်ဩဒီပျော်စရာနောက်မှာလည်းပြက်စရာလေးပါလာနိုင်သလားပေါ့နော်ပြက်စရာလေးတစ်ခုတွေ့နေဒီပြက်စရာနောက်မှာလည်းပျော်စရာလေးတွေ့ရင်တွေ့မှာပါဆိုတာမျိုးပေါ့နော်ဘာလို့လောကကြီးအမြင်နဲ့လို့အူအေးကိုဆိုတော့အရာတိုင်းကအကောင်းကြီးပဲလည်းမလာဘူးဆိုးကြီးပဲလည်းမလာဘူးအမြဲတမ်းတွဲတယ်လို့ကျွန်တော်ခံယူတယ်ဆိုတော့ဒီ pandemic ကိုစဉ်းစားကြည့်လိုက်လို့ရှိရင်နှစ်တရာလောက်မှတကဘာလုံးရဲ့ဟိုလို crisis ဟိုလို့ဒီယောဂါကက်ဆိုးကြီးကြုံရတယ်ဆိုတော့ဟိုအဆိုးတွေကအကောင်းလားအကောင်းတွေကအကောင်းလားဆိုတော့ဆိုတော့မသိပါဘူးနော်ဘာဖြစ်ဒီကာလကြီးတစ်ခုကိုကကိုကြုံခဲ့ပြည့်ရပေါ့နော်ဆိုတော့ဒီကြုံခဲ့တဲ့အခါမှာဘာပြောင်းဖြစ်လာလဲဆိုတော့ဟိုအဖျော်ပါတော့ဒီတစ်နှစ်စာတော့အောင်းလာတာပေါ့နော်ပြတ်သွားတယ်နောက်နှစ်တည်းလည်းရှိလာနိုင်တယ်ဘာလို့ဆေးပညာလည်းအမြဲတမ်းထုံကားနေတာဟိုအရင်ကာလတွေမှာလည်းအဲ့လိုမျိုးပဲဟိုစီးပညာပဲအောင်နိုင်သွားတာပဲဆိုတော့ဒီမှာလည်းအခုလက်ရှိလည်းဖြည်းဖြည်းနဲ့ဒီဟို Randy Silver ဘာလဲစေးရလဲပေါ်လာပြီနောက်နှစ်မှာလည်းအပြီးသတ်မယ်လို့လည်းယုံဟိုဆရာတော်သိဟောပေါ့နော်ကျွမ်းကျင်သူတွေကဟိုစေဝါးတွေလုပ်နေကြပြီဆိုတော့အဲ့ဒီအချိန်မှာကျွန်တော်ဘာကိုကောင်းတဲ့ဘက်ကနေပြန်တွေ့လဲဆိုတော့အဲ့လောက်ဒုက္ခရောက်နေတဲ့အချိန်မှာလူတွေရဲ့ကျင်နာတဲ့စိတ်တွေကျွန်တော်တို့ကျင်နာတရားတွေနော်ကျွန်တော်အထူးဖြင့်ကျွန်တော်ပြည်သူတွေပေါ့ဒီ second wave မှာဆိုထူးထူးခြားခြားကိုပူကြတာအဲ့လောက်ဟိုစေဝါးတွေထိကြတယ်နော်ဟိုဟိုဖြစ်ကြတယ်အလုံးမဖြစ်ကြဘူးအဲ့ဒီဂျာတွေကမှကိုရှိတဲ့ဟာတွေကိုမျှဝေပေးတယ်ပြီးတော့ pride သမားတွေဒီကျမကြီးဝန်ထမ်းတွေဆရာဝန်တွေအင်မတန်နှိစပ်ဖို့ကောင်းတယ်ကျွန်တော်တို့တွေကတော့အခုပေါ့ပေါ့ပါပါလေးတွေနဲ့ပေါ့နော်အချိန်တိုင်းညဘက်တွေပါနားနေတယ်သူတို့တွေက second မလက်ဒီဆေးရုံတွေမှာအချိန်ပေးနေကြတာနော်ဒီပြီးတွေကိုထားကြရတယ်လူသက်တွေကိုအများနဲ့ view တစ်ဆိုင်ကြည့်နေရဆိုတော့အဲ့လိုလူငယ်တွေအများကြီးမှာတကယ်ကိုတော်တော်များများပါဘုဆန္ဒတော်တော်များမှာဒီလို volunteer တွေနဲ့ဒီလူတွေကိုဒါလာခပေးပြီးတော့လုပ်ကြီးဆိုရင်အစိုးရကလည်းပက်လက်လံကိုမရှိတော့ဘူးဖြစ်နိုင်ဆိုတော့တကယ်ကိုလေးစားစရာကောင်းတဲ့ဒီလူတွေအများကြီးနဲ့ရှိနေတဲ့အတွက်ကိုဒီကျင်နာတရားတွေကိုကျွန်တော်ခံစားရတဲ့အတွက်ကိုအစိုးရအကောင်းလို့ကျွန်တော်ခုနကစလုံးတွေသုံးနေတာပါ